ပြောကြပြီ ရွှင်လန်းကြမယ်လေရှိရပတ်ချာရွှင်လန်းကြမယ်လေပြောစရာသင်ကြံပါဗျာတကြားမင်းကြီးကိုဂါရဝပြုတ်လိုက်အောင်မယ်